မာမေးနီးယားမင်းသမီးလေးပိုင်းနှစ်ဒီရောက်ထဲကမာမေးနီးယားတိုင်းပြည်ရဲ့ဘီယင်မကတော့မကြာခဏကိုဖျားနာနေပါတော့တယ်။သူမရဲ့တော်ဝင်တပ်ဖွဲ့ဝင်တွေရောက်လာပြီးတိုင်ပွဲအတွက်ကိုကြေညာပါတယ်။မာမေးနီးယားတိုင်းပြည်ကရေတူဒီရေတူမတို့အတွက်လူအပီကမော်အနေစီကိုယူပြီးပြန်လာနိုင်ခဲ့ရင်တော်ဝင်တိုက်ထဲကတံမိုးအကြီးဆုံးယတနာကိုချီးမြှင့်ပါမယ်။စကွတ်တယောက်ကပဲမော်ဝင်နှင်းစီရဲ့အရေးပါပုံကိုတတိထားပါသူမကဘေးမအစဘလာကိုကယ်ဖို့အတွက်မျော်လင့်နေတာပါရေသူမနဲ့ရေသူထီးတွေကတော့တမုတ်တရားတွေကိုစွန်းစားသွားပြီးယူလာရမယ့်မော်ပန်းမွေအကြောင်းကိုမသိကြပါဘူးဗမာရှိမယ်ဆိုတာကိုလည်းဘယ်သူမှမသိကြပါဘူးဒါပေမဲ့တော်ဝင်တိုက်ထဲကဂျေတနာတွေကိုတော့အားလုံးမမောစေတာပါအားလုံးကဒုတိယပြိုင်ပွဲအတွက်အားထုတ်နေကြပါတယ်။တက္ကစီကလွဲလို့ပေါ့။ Hey! နင်ဘာလို့အသိမဖြစ်သေးရလဲ။အားလုံးကမော်ပန်းမွင့်ကိုရှာဖို့တွားနေကြပြီ။နင်ရောမလိုက်ဘူးလား။ Oh! Hey! လုံကြုံနဲ့ရေပြင်ရဲ့အဝေးကမြေပြင်ကြီးပေါ်ကမော်ပန်းပွင့်မော်ပန်းပွင့်ဆိုတာမရှိဘူးဖီရိုနာပြီးတော့ရှိတယ်ဆိုရင်လည်းအခုနင်းကြည့်နေတယ်ငါပဲဟာနင်းကောင်နေအထင်ကြီးလို့နေတယ်နင်းအတွေးတွေပြောင်းဖို့မျှော်လင့်နေမော်ဆန်တဲ့အရာကပဲငါကိုမော်ဆွမ်းရှာဖို့ခိုင်းလိုက်မယ်ကွက်ကဘီမအဆက်ပလာအတွက်စိုးရင်စိတ်တွေတိုးလာနေတယ်။ကွက်ကွက်မော်နင်းစီကတကယ်ရှိတယ်လို့ထင်တာလားဟင်။ရှိတာပေါ့ဘီမရှိတာပေါ့ဆက်စီကအားလုံးရှုပ်နေတဲ့ကိစ္စနဲ့မပတ်သက်ဘူး။သူမကယတနာတွေကိုလည်းစိတ်မဝင်စားသလိုမော်ပညာကိုလည်းမယုံကြည်ပါဘူး။သူမကဘာမှမဖြစ်သလိုပဲသမုဒ္ဒရာကိုဖျက်ပြီးမာမေးနီးယားရဲ့အဝေးကိုရေကူးသွားလိုက်တယ်။ Oh! ဒါအန်ဩစရာပဲ။ဘာပါလိမ့်။စစီကရေကူးပြီးတက်ကြည့်တော့လူတွေကလှေထဲမှာပစ္စည်းအစုံထည့်ပြီးသမုဒ္ဒရာတွေကိုပစ်ချနေတာကိုတွေ့လိုက်ရတယ်။မကောင်းဆိုးဝါမကောင်းဆိုးဝါဒါကမကောင်းဆိုးဝါမဟုတ်ဘူးပြည်သူမလဲဒီဟာကျွန်တော်ရဲ့မကြောက်တတ်တဲ့စီစီလေးကလေအရှိနာကဘင်းကိုကောက်ပြီးရေဲကိုပြန်ခုန်ချသွားတယ်။ Hey! မင်းသူ့နောက်ကိုလိုက်။သူကပုံးခွေနေတဲ့ရေောက်ကပါစီကိုခေါ်သွားလိမ့်မယ်။ Oh! ငါကပုံးခွေထားတာကိုပြရမယ်ဟုတ်လား။ကျဲရင်ပြီးတော့စိုးသွမ်းတဲ့စီစီကကျဲရင်ရိုင်းဆိုင်မှုတွေအပြည့်နဲ့လေသူမကအိမ်ပြန်လမ်းကိုတိပေမဲ့လိုက်လာမှာကိုမကြောက်ဘူးသူမကသမုဒ္ဒရာထဲမှာကူးခတ်ရင်ပျော်ရွှင်မျိုးတူးနေပါတော့လေဟူးဟူးသူဘာလို့မကြောက်တာပါလဲဒါကောင်းတဲ့အကြံတော့မဟုတ်ဘူးထင်တယ်နော်မဟုတ်ဘူးသူတို့ရေရောက်မှာအရန်လာတဲ့ယရနာတွေရှိတယ်သူမနောက်ကိုဆက်လိုက်ပါဆက်စီကလူသားတွေသူ့နောက်လိုက်တာကိုကြံမသွားမှန်းသိတယ်။နင်ကငါတို့ရေရောက်ကိုလိုက်ခတ်ချင်တယ်ဗောဟုတ်လား။ကောင်းပြီလေငါနောက်လိုက်ခတ်။မိမကြီးကအရန်ကိုစိတ်လှုပ်ရှားပြီးဘာမှမစင်စားဘဲဆက်စီနောက်ကိုလိုက်ဖို့ခုံချသွားတယ်။ No! Ah! ငါရေမကူကူထက်တော့ဟူခဲ့ပါအောင်Oh! Oh! No!
စက်စီကတက်နိုင်တဲ့လောက်အမြန်ကူးသွားပေမယ့်သူမအောက်ကိုအရင်ရောက်နေပြီးဂျင်းနိနေရဲ့အမျိုးသမီးကတော်တော်နဲ့မရောက်နိုင်ဘူးစက်စီကပိုပြီးစိတ်ပူလာတယ်ဒါပေမဲ့နောက်တော့အလင်းတစ်ခုရောက်လာတယ်အာဘာကြီးလဲဟာဘာကြီးလဲစက်စီကြည့်လိုက်တော့သမုဒ္ဒရာကမြင့်တက်ပြီးအမျိုးသမီးကိုခေါ်ပြီးတော့ပေပေါ်ကအမြေကင်းတဲ့နေရာကိုပို့ပေးလိုက်ပါတယ်သမုဒ္ဒရာကသူမကိုကယ်လိုက်တာပါဘာဖြစ်သွားတာလဲ ဆက်စီကအလင်းလာတဲ့နေရာကိုကြည့်လိုက်တော့အရန်ဝေးတဲ့နေရာကလာတာဖြစ်နေပါတယ်အမျိုးသမီးဘေးကင်းတဲ့နေရာကိုရောက်တာကိုတေချာကြည့်ပြီးတာနဲ့သူမကအလင်းနောက်ကိုလိုက်လာခဲ့တော့တယ်အာအိုးငါတောင်းမှမှာလေငါရမ်းတောင်းမှမှာလေငါတော့လောဘမကြီးတော့ပါဘူးအာဘယ်လေကြီးကမော်ဆန်လိုက်တာအိုးဘယ်လေကြီးရတနာတွေပြေးပါဒါနဲ့ဘယ်လေကြီးကသူ့ကိုမပြေးပါဘူးတက်စီကအစင်းရောင်အလင်းနောက်ကိုလိုက်ရင်အလင်းကရေအောက်အနက်ထဲကိုဝင်သွားခဲ့တယ်တက်စီကရေသူမပဲအလောက်နဲ့တဲ့နေရာကိုတော့ဘသူမှဝင်ခွင့်မရှိခဲ့ပါဘူးအာโอเคငါကရေသူမဖြစ်နေတာပဲပြီးတော့ရေသူမတွေဆိုတာအမြင့်နဲ့အနက်ကိုမကြောက်ရဘူးဒါမှမဟုတ်ဒီလိုမျိုးပေါ့ဟာဒါကိုစစ်ဆေးကြည့်ဖို့လိုတယ်တက်စီကအစင်းရောင်မီးနောက်ကိုလိုက်ကူးခိုင်းရင်းနဲ့နောက်ဆုံးတော့မှောင်နေတဲ့ဂူစီကိုရောက်သွားခဲ့တယ်ဒူမကြောက်သွားတာကအစင်းရောင်မီးကဘာမှမဟုတ်ပဲဂျေတရဝါစီကနေထွက်လာခဲ့တာပါပဲအရန်ကိုပင်လယ်ဆန်နဲ့နှိမ့်လယ်ခင်းမှာဆက်စီအပပင်လယ်တော့ငါကနင်းကိုတဏှာကြီးထိနေတာငါဆိုလိုတာကငါမပြောမိတာပါငါပြောတာနင်းတကယ်မရှိဘူးထင်တာအင်းဒါကပူဆိုးသွားပြီအတနာစရာမျိုးသမီးကိုကဲပေးရကျေးဇူးတင်ပါတယ်လို့ပြောချင်တာနေမယ်ဒါကရေပြင်ရဲ့အစွမ်းတက်တီပါပဲဘသူမှပင်လေထဲမှာမထိခိုက်စေရဘူးပြောပါဦးမင်းကမော်နှင်းစီဘန်းကြောင့်ဒီကိုရောက်လာတာလားမင်းကရေတွေကဒီထိခေါ်လာပုံထောက်တော့ဘယင်မကအတော်နေမကောင်းဖြစ်နေတဲ့ပုံပါပဲနေုံဘာလဲဘယင်မကတော့နေမကောင်းဖြစ်နေတာဒါပေမဲ့မော်နှင်းစီကသူ့မကိုကူတာနိုင်မှာမသိခဲ့ဘူး Oh my god ဘာလို့ဖြစ်နေမှာလဲပြီးတော့မော်နှင်းစီဆိုတာတကယ်ရှိခဲ့တာ哦ရောဒါမှမဟုတ်ဒန်နိုင်ကရေတော်ဝါကြီးရှိတာကိုလည်းမသိခဲ့ဘူးအားလုံးသိတဲ့စစ်စီမသိတာတွေများကြီးပါလားဒန်နိုင်အကြောင်းသိမပြောနဲ့တော့လေငါအခုပဲနင်းအရှိမရှိနေတယ်လေအိုးဟုတ်သားပဲဒန်နိုင်လို့ပြောမိတာ sorry ပါနောက်မပြောတော့ပါဘူးသမုဒ္ဒရာကြီးကကြေပြောတယ်ခလေပြီးတော့နင်းမြုံနေရဲ့လှုပ်ဝက်ချက်တွေအများကြီးရှိတယ်ဒါကမော်ဆန်နဲ့ပင်လယ်ရဲ့ယတနာတွေအဆောက်အအုံပါပဲ။ငါစီကတော့ဘာမှပုံွယ်လို့မရဘူး။မင်းငါနောက်လိုက်ခဲ့ပါ။ဇက်စီကကြောက်ကြောက်နဲ့ရေသရွာကြီးနောက်ကိုလိုက်ပြီးဂူအထဲကိုရောက်သွားခဲ့တယ်။တတိထားမိတာက "तू မကြောက်တော့ပါဘူး"ဒန်နာရီလာသရွာကြီးရဲ့အဆောက်အအုံအောက်ကိုရောက်နေတယ်လို့ခံစားနေရပါတယ်။ခလန်လန်းရောက်တဲ့အခါမှာတော့တောင်လိုက်ရှည်မျောနေတဲ့လိုင်ကိုကြီးစီကိုရောက်လာပါတော့တယ်။ဒီလိုင်ကောင်းအရှည်ဆုံးကအပေါက်တေးတေးလေးမှာမော်နှင်းစီပန်းရှိနေတယ်။မင်းကဒီနေရည်တွေကိုကင်တွယ်ပြီးတက်သွားပြီးရောမင်းမော်နှင်းစီပန်းကိုတွားယူရလိမ့်မယ်ခလေးမ။ဒါအရန်ကိုပင်မန်းတဲ့လို့ဖြစ်ပြီးရောမင်းလက်လျှော့ပြီးရောတက်တောင်းတတာရှိတဲ့ရည်ထဲကိုပဲမင်းပြန်ချင်နေလိမ့်မယ်။ဒါပေမဲ့စိတ်ကိုဆုံးဖြတ်ချက်ထားပါ။မင်းတည်ရဲ့အတိုင်းပဲဒါကရေသူကြီးတွေရေသူမတွေပဲပန်းကိုယူနိုင်ကြတာပါဘာလို့လဲဆိုတော့မြေပေါ်ကိုရောက်နိုင်တဲ့လမ်းကတိုင်ကောင်းအနက်ရှိကြီးကိုထက်တန်းသွားတာမို့လို့ပါပဲအာငါဘယ်လာပြောတာကိုနားထောင်ပြီးတော့သူနဲ့တူသွားရမှာ
ဒါပေမဲ့ငါပြောမယ်ဒန်နာကြီးတော်ဝါကြီးငါပြောတာဒန်နာကြီးတဲ့ခါရေးတော်ဝါကြီးငါလုံးဝလက်မလျှော့ဘူးလို့ဂရိပေးပါတယ်ဒါကိုဘယင်မအတွက်လုတ်ကိုလုတ်ရမယ်ပြီးတော့တက်တန်းတတားရှိရဲ့ရေးတဲ့ကိုပြန်မလာဘူးအစင်မပြေတာတော့ငါနာမည်တခုပဲဘာလဲငါပြောချင်တာငါမင်းရဲ့နားရက်ကိုယူသွားရလိမ့်မယ်သွားပါပြီတစီရေဒူမဆဆန်လိုင်းတွေကိုဖန်တီးလိုက်စမ်းပါစစီကတိုင်ကောင်းနဲ့တွားတဲ့ခီးကိုစတင်လိုက်တယ်။ဒူမဘွားတို့ကအခက်အခဲဆုံးဖြစ်မယ်ဆိုတာသိထားပါတယ်။ဒူမတက်နေတဲ့အချိန်မှာပဲမေးခိုးနေအတွက်အဖြေထုတ်ဖို့တွေကိုလိုအပ်နေပါတယ်။ဘာလို့လဲဆိုတော့မော်နေစီဘန်းကကုန်းမြေတီတီလေးမှာပေါက်နေရတာလေ။ဘသူကစောက်ရှောက်ထားရလဲ။ခြေတော်ဝါကရောမော်အကြီးအတွက်ကပါလေ။သမုဒ္ဒရာကြီးကတကယ်မော်ဆန်လာလား။ပြီးတော့ဘီမအဆက်ဗလာကရောဒါရီနဲ့ဘလို့ဆက်ဆက်နေရလဲဒူမအတိဆုံးမေးခွန်းနေတဲ့အရာတစ်ခုကတော့တကယ်လို့မော်ရီတွေကတယောက်ယောက်ကိုနှင်းစီပန်းယူဖို့တယ်ဆောင်လာတယ်ဆိုရင်ဘာလို့ဒူမဖြစ်နေရတာလဲ